ကျွန်တော်ကိုယ်ရင်လည်းဝါနနာပါတဲ့လူဖြစ်နေတယ်ကျွန်တော်ကိုယ်ပြပြရဒီအနုပညာအလုံစားလုတ်တော့မယ်ဆိုကြတဲ့အတပ်ပေါင်းမျိုးစုံအရင်ကျွန်တော်တင်ခိုင်းတယ်အဖေကိုလည်းဒီလိုချိန်မျိုးမှာကျွန်တော်ပို့ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့အတပ်ပေါင်းမျိုးစုံတင်ပေးခဲ့တယ်အနုပညာလမ်းကြောင်းပေါ်လျှောက်တာကျွန်တော်အဖေရဲ့ဟိုဘယ်လိုပြောမလဲ พี่เจ้าสุราแท้อภิไคนสุราแท้จนกูรังเงเงเลียวานนาปาล่ะดูได้เป้จอกสิตะมูทาเรอะเยยอมยาเออามาเฉนีรีกวยเปียยิงกวินชิเลยเยชุ่งหนองทาจิจิญาเยซวยเงอาแมมานาลอกระจีเยยายคัมมูมาโอ้ชิชิฮาซอราเมตตา ဒီကိုတွင်းနေတဲ့တခြင်းတွေကတော့ကျွန်တော်တို့ဒီဆောရမေတ္တာဆိုတဲ့ဒီမီနီစီးရီးလေးရဲ့ဘယ်လိုပြောမလဲဇက်ဝင်တေးအတွက်ပေါ့နော်ဇက်ဝင်တေးလေးအတွက်ကျွန်တော်တွင်းပေးနေတာဖြစ်ပါတယ်ခင်ဗျပြီးတော့ဒီဇက်ဝင်တေးထဲမှာပါတဲ့တခြင်း၃ပုံပေါ့နော်ဒီနေ့ကတော့အစ်လာတဲ့အကြောင်းကြီးကတော့တခြင်း၃ပုံတွင်းတာပေါ့အဓိကတော့လို့ဒီဆောရမေတ္တာဆိုတဲ့ဟာပဲအရင်ဆုံးလုပ်ဖြစ်န
ကျွန်တော်ရေးတာလည်းရှိတယ်ကျွန်တော်ရေးတာလည်းရှိတယ်ပေါ့ဒီလိုပဲညပြီးတော့ရေးတာပေါ့ဗျအဓိကတော့ဒီစောရမေတ္တာဆိုပြီးတော့စပြီးတိုင်တယ်စပြီးကျွန်တော်တို့ဇလန်းစရေးတယ်ဇညွန်းစရေးတယ်စအချိန်တွေကအဲကိုမြောင်ရှုံးရေကျွန်တော်ရေကိုအောင်မော်လို့ကိုမောင်းမိုင်းလေတို့ကျွန်တော်တို့အပေါင်းစုပြီးတော့ကျွန်တော်ရေးကြတယ်ရေးရတယ်ပြီးတော့ဟိုဆက်ပြောလိုက်ဒီဆက်ပြောလိုက်ပြောရင်ပြောရင်နောက်ဆု
ချိန်မှာတချင်းတပုတ်လုံးရှင်နေပေါ့ကိုမြောင်ရှုံးကပြောတာကိုမြောင်ရှုံးပြောရင်ကနေပြီးတော့ဘယ်လို frame လေးတွေကြိုက်တယ်ဘာမျိုးလေးတွေကြိုက်တယ်ဆိုပြီးပြောတယ်ပြောရင်ကနေပြီးတော့ကျွန်တော်ဒါရိုက်တာဥတီပေါ့နော်ဥတီရဲ့တချင်းလေးတွေကျွန်တော်တွားပြီးတော့လေးလာမိတယ်လေးလာမိရမိရနေပြီးတော့ကျွန်တော်တရားအတွက်စိတ်ခဏနှစ်လိုက်တယ်နေပြီးတော့လုံးကြည့်မယ်ညာစူးစမ်းကြည့်မယ်ပေါ့နော်စူးစမ်းကြည့်မယ်ဆိုပြီးပြောရရနေပြီးတော့ဒီ Sora မြစ်တာဆိုတဲ့နာမည်ကလည်းစမ်းတယ်နောက်ပြီးပြောလို့ရှိရင်ဒီနာမည်လေးက Sora ဆိုတာတော့ဒါတခိုးပေါ့ဒါရှင်းရှင်းပြောရင်တခိုးမြစ်တာဆိုတာဒါချင်းချင်းတရားလို့လည်းပြောယူလို့ရတယ်ဆိုတော့နာမည်လေးကလည်းစမ်းနေတဲ့အတွက်တချင်းစာသားဖွင့်လွှဲမှုမှလည်းရိုးရိုးစာသားပုံစံမျိုးတုံးလို့မရဘူးဘာလို့ဆိုတော့ဟိုအတိပ္ပယ်ရှိတဲ့အရာမျိုးကျွန်တော်တို့ကပါဠိကိုသွားထားတဲ့ပုံစံလေးဖွင့်နေထားတာဖြစ်တဲ့အတွက်ကျွန်တော်တချင်းစာသားကလည်းအဲ့နဲ့ချစ်လင်မှာရမယ်ဆိုပြီးတော့ကျွန်တော်ကိုယ်တိုင်စဉ်းစားရနေပြီးတော့အိမ်ညာရေးတယ်ရေးလိုက်တော့မနဲ့ကြတော့ကိုပြောက်ကိုပြားအကိုဒီမှာကျွန်တော်တချင်းရေးထားတာရှိတယ်သဘောကျလားပြလိုက်တော့တော်လည်းအဆင်ပြေတယ်သဘောကျတယ်သဘောကျတယ်ဆိုတော့ဒီဇက်ဝင်တေးလေးကြီးလိုဖြစ်သွားတာပေါ့ဟုတ်ကျွန်တော်ကိုဖေဖေကဒီအမှုပညာအလုပ်စားလုပ်တော့မယ်ဆိုကြတဲ့အတက်ပေါင်းမျိုးစုံအရင်ကျွန်တော်သင်ခိုင်းတယ်အဆိုဆိုလို့ရှိရင်လည်းဆရာခိုင်မြဲတာကျွန်တော်ပို့ပေးတယ်အဲ့မှာအတန်အယူလေးထားပေါ့နော်အကုန်လုံးကျွန်တော်သင်ခိုင်းတယ်လက်နဲ့အစုံပေါ့ကျွန်တော်ဘယ်ရလာလာအဲကိုတက်မြောက်တဲ့သူဖြစ်အောင်တဲ့အချပြဖို့မဟုတ်ဘူးကိုဟာဘလို့ပဲလာလာပတ်ပေါင်းဆောင်ကတက်မယ်လူရှင်လို့ဆိုတော့ရည်စရာတစ်ခုပဲပြောတက်ရုံမဟုတ်ဘူးပေါ့အဲဆိုတဲ့သဘောမျိုးဖြစ်အောင်ဆိုပြီးကျွန်တော်အကုန်သင်ပေးခဲ့ပါတယ်အဲဒီအတွက်အဖေကိုလည်းဒီလိုချိန်မျိုးမှာကျွန်တော်ပို့ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဘာဖြစ်လို့ဆိုတော့အတပေါင်းမျိုးစုံသင်ပေးခဲ့တယ်ဘယ်ရလာလာရအောင်ဆိုတဲ့သဘောမျိုးလိုအပ်တဲ့အချိန်ကြမှာထုတ်သုံးပါဆိုပြီးဖေသင်ပေးခဲ့တာပေါ့နော်ပြတဲ့နန်းနေကျွန်တော်အဲ့လိုတက်မြောက်ခဲ့တက်မြောက်ခဲ့ရနေပြီးတော့ဒီလိုမျိုးအဲတခြင်းနေရေးဖို့ဆိုတာလဲဖိဖိကိုတိုင်းပဲအရင်နေ့ကလဲကျွန်တော်ရေးခဲ့တဲ့တခြင်းနေရှိပါတယ်အဲဒါပေမဲ့အရင်တော့အဖေပြောတဲ့စကားတစ်ခုဆိုလို့ရှိရင်ကျွန်တော်ကျောင်းသားအရွယ်တော့ဆိုရင်ရေးတဲ့တခြင်းမျိုးဆိုရင်မင်းအားတဲ့မင်းခံစားမှုအတွက်ပဲမင်းဒီအောင်ထဲနားထောင်မှုပဲရေးခဲ့တာတဲ့သူများနားထောင်ဖို့မျိုးရေးတတ်သေးဘူးပေါ့နော်ခုနောက်ပိုင်းကျတော့အဲစကားကိုပြန်ပြီးတော့ဖိဖိရှိတဲ့အချိန်မှာပါပဲတဖြည်းဖြည်းနဲ့ရေးတက်လာတဲ့အချိန်မှာဒါဆိုရင်မင်းအဆင်ပြေသွားပြီဆိုပြီးပြီးလွတ်ပြေးခဲ့တယ်။လွတ်ပြေးပြီးတော့တဖြည်းဖြည်းနဲ့ပြောင်းရင်တော့ခုလိုအနေထားတည်ပေါ့နော်။ဒါတွေကလည်းအဖေကိုယ်တိုင်သင်ပေးခဲ့တဲ့ပညာရဲ့အကြောင်းခုလိုဖြစ်သွားတာပါ။ဟုတ်ရှိပါတယ်ခင်ဗျ။ရှိပါတယ်။အဲကျွန်တော်ခုဆိုလို့ရှိရင်လည်းအဖေနဲ့အတူတူအဖေမဆုံးခင်ကဆိုခဲ့တဲ့ကျွန်တော်နဲ့အတူတူလုပ်မယ်ဆိုတဲ့တချင်တချင်းတဖို့လည်းကျွန်တော်စီမှာရှိတယ်။ဒါပေမဲ့မထုတ်ဖြစ်သေးဘူး။ဒါပေမဲ့အဖေအတန်ဒီလက်ရှိအခြေအနေအတန်တော့မဟုတ်တော့သူအကျဉ်းဆိုခဲ့တဲ့အတန်ကိုကျွန်တော်အချိုးဖြစ်အောင်လုပ်ခဲ့တယ်
Biar nak biar api kita sugai dari jizya hatta ni bo. Jadi orang biar lupa si dia. Nak biar api masuk genga. Tapi ni awak mesti ada siri tu mesu biar api rock. Jadi orang rock so biar ni awak utara tercium mula si. Tapi orang ramai lupa tu, no. Kalau api api masih ada tu. Tuh masih ada api mana api mesti ada ni ni le. Jadi panita lari rosih barai. Oh, jadi cium mula kau aku. Iman ni tu nyale, yang yang tu lupa. Ada lebih tu yang lain. Wei Lisu yang yang tu, pe tu, macam dia lebih tu, susah tak lah lebih tu. Nenek itu dah tak balik piah. Jono, pe ya bapa cuci dah lama bersih. Milik cuci yang lupa kuat sih. Kau no lupa piah memang. Ada jono di le aku di, itu banyak lain yang bersih dah. Jono pe ya, oh, tu biasa. Pe jauh surat, pe kain surat. Jono kurang yang lebih dia warna parah. Engkau ni dia warna apa dia tu? Jono kau ni di lembu macam shout eh, shout lembu lepi ya. Nampak ni biar, hobi main YouTube buat tasu je. Nampak ni supportin pi macam. Jono di YouTube mungkin hobi ni tercha, hama penyanyi ni pada ni bebe pi pi, tercha ni bebe pi pi. Belu bebe pi pi ada jono nampak ni biar bapu pi ni bape. Tapi macam jono kau ni shout lembu ni ada ni biar pi dia tu. Apa ye, lembu mu agak ni biar jono tua ni, jono kau ni YouTube ni lah. Susu lah, sangat ramai orang sih lah. Waduh, biar mana, tu dia juga tuh ni, tu yang tuh ni bo. Kalau sentai panah bukan kedai sura sekarang ni bo, ni apa sih dia? Jono, aro, pada web pipi, kau lu sih apa sih dia? Ia mewah dan lama we. Macam ni bo, no. Jono tu, sen kau muka kau muka, kau dia kau ini bila macam bila tu, jono dia macam bo, macam tu kau juga jono lama we. Tapi tu sura, mesti dah ada tapi ni lah. Jono kau ni warna apa ada lebih ni? Pepe soalnya pepe macam tu aku ya, kau tu lebih agak ni. Siri soalnya tu cukai le, napa doa soalnya tu kaki pula. Anu mewah jono soalnya aku yosin pergi jono, jangan itu sahun aku bawa no, tiup sahun pergi jono yau le. Ini ni le pi kor, tapi jono kau ni warna tak apa agak. Jono warna apa tu? Apa ni le mi sakung bawa jono warna apa tu? Ay. Kau biar lagi deh, ya tak kuat. Perih dah daya sih sih ya, jenar tu, warna apa tu tak kuat. Kalau di Yushin bagus jadi jenar kuat yau lah. Tapi ini ni korang lila muka sih, jenar tapi warna apa gayu, aku mah tisha jenar terlebih mungkin biar yau lah lah. Alam juga jenar biar ni ada. Tapi di kongkang na bau muzong tapi kagai bule. Tapi tua deh lenjang time jenar le, jenar itu cuaca ini pipi jenar nama apa. Sih deh lah le, aja apa le. Tapi macam tu, di mana ibu jono lemak kemau sura, jono bangun mama hobi apa, jono profesional lemah hobi apa, bapa lemak dem yau apa, so dayung lap, si dayung lap gua jono siwa le, jono gua jono lupa kain cara apa, tapi jono tu, tu jono ini ada solusi le, tu nampak le tu caya le, caya tu dah lebih ambil bi bala, aduh bi so jono bi lagi, tu nampak tu lupa jono bi lagi jono, demutah bi jono cina le, ku solusi le. Zaman ini solusi ni, aku faham, aku yakin ada. Tapi kalau jual solusi, sangat jual di China sih. Ini nak kan solusi jono, ini bila jono suvi cara, alam juga. Kurang di kurang ini kurang suvi cara, tapi tung ni, tadi tung biru, tung biru tu jono biru. Aku so jono dalam wujud solusi, tempat tu kuat, jono lupa ni ni yang dia tuh mah biru. Tadi ni, oh, ada ada dua solusi ni, apa solusi? Jono dah tahu yang jiwa, stress yang biwa. Aku so kau mahu nak ingat. Kurang lemak aku, pijat lemak aku. So, aduh, mungkin pijat itu, daro kau kau mahu yang na surat eh, yang na mahu yang na eh, jono di bahagian mana mahu tidak itu, jono lemakkan pijat ya. Ha, jisun di jalan mida zumya, aduh me, zumya itu malay, jono aku di sana, jangan mida zuri cia me di sora mida zuri sekali selain libo no, dari uji shu pijat bah, rata daku ini ne kan zaman daku ya bah ini me, jono le tanai so juzah thawale. Mara mana pepe pepe lu aja di sini le, aman ada yang wibang jawa lu, pion ini di seram bila dia api jawa tu pion cemani, ni anu je ciri demai.